ကျွန်တော်ဦးသေးတင့်နဲ့ကိုသက်သေးနိုင်ချင်မရာသီဥတုလေ့လာသူများအဆင်ပြေကြပါစေလို့သတ်တင်လို့ဆက်သပါတယ်ဒီကနေ့2024အယ်နီညိုတက်ရောက်မှုရဲ့နောက်ဆက်တွဲဖြစ်စဉ်တွေအားဆိုရင်မြန်မာပြည်ကိုကြီးကြီးမားမားတက်ရောက်ပြီးတော့ထိခိုက်မှုများစွာဖြစ်ခဲ့ပါထို့အတူပဲကျွန်တော်တို့ဒီကနေ့ဖိလစ်ပိုင်ပင်လယ်နဲ့တောင်တရုတ်ပင်လယ်မှာရှိတဲ့မုန်တိုင်းနှလုံးရဲ့တက်ရောက်မှုကိုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာကြမှာဖြစ်ပါဖိလစ်ပိုင်ကမ်းခြေကိုကြီးမားစွာဖျက်ဆီးသွားတဲ့ပါပီလိုဟာတိုင်ဝမ်ကျွန်းရဲ့တောင်ဘက်ကနေပြီးတော့မှဖြတ်သွားရင်းနဲ့မြောက်ဘက်ကလာတဲ့လေအေးတောင်မလို့16ရက်နေ့မနေ့ဖြစ်မှာဆိုလို့ရှိရင်တော့ပြက်ပြယ်မယ်လို့ခန့်မှန်းထားပါတယ်။ဒါကတော့10ရက်နေ့ကနေစလာတဲ့ပါပီလိုသွားတဲ့လမ်းကြောင်းဟာ16ရက်နေ့မှာအုပ်ဆုံးမှာဖြစ်ပါတယ်။ထို့အတူပဲနောက်ထပ်တစ်လုံးကဆက်ပြီးတော့ဘယ်လိုသွားမလဲဆိုလို့ရှိရင်9ရက်နေ့ကနေစလာပြီးတော့ဒီကနေ့15ရက်နေ့မှာဆိုလို့ရှိရင်ဖိလပိုင်ကျွန်းစုရဲ့အရှိတ်ဘက်ခြားကနေပြောမှာဖိလပိုင်မြောက်ဘက်ကိုဖြတ်ပြီးတော့တောင်တရုတ်ပင်လယ်ထဲကိုရှင်းဝင်ပြီးတော့ပြက်ပယ်မယ်လို့ခန့်မှန်းပါဒီအနေအထားတွေဘာကြောင့်ဖြစ်လဲလို့ကျွန်တော်ကြည့်မှဆိုလို့ရှိရင်ဒါကအပူနည်းနေတယ်ဒါကရေကဲဒါကအပူချိန်များတယ်အပူချိန်နည်းအပူချိန်အများထိတွေ့မှုစုံချက်တရားနေပြီးတော့မှလေဆိုင်ဝဲတွေဖြစ်ပေါ်ပြီးတော့ကျွန်တော်တို့မုန်တိုင်းတွေဖြစ်လာသလိုပဲအဲ့ဒီဒီပူရဲ့တွန်းအားဟာမြန်မာပြည်ကိုလည်းတဖြည်းဖြည်းနဲ့ဝင်ရောက်လာတာတွေ့ရပါကျွန်တော်တို့ဗမာပြည်မှာဆောင်းနေမှာဆိုရင်မြောက်ပြန်လေဟာမြောက်ဘက်ကနေတောင်ဘက်ကိုဆဲလာပေမဲ့ကျွန်တော်တို့လာမဲ့ရက်တွဲမှာဆိုလို့ရှိရင်ပေ9000မြောက်လေစီးကျောင်းဟာတောင်ဘက်ကနေပြီးတော့ဗမာပြည်မြောက်ဘက်ကိုတိုက်ခတ်မယ်လို့ကျွန်တော်တို့ခန့်မှန်းတွေးရှိရပါဒီနေတာဘာလို့ပြောနေလဲဆိုလို့ရှိရင်မြောက်ဘက်ကဆင်းလာတဲ့လေအေးစီးကျောင်းကိုတောင်ဘက်ကတက်သွားတဲ့လေဘူးစီးကျောင်းကဖိထားတဲ့အတွက်ကြောင့်မလို့ ARE မြစ်ရုံမြေပြန့်တွင်ပြင်တစ်ခုလုံးမှာမနေ့9နာရီကနေပြီးတော့နေ့လယ်12နာရီလောက်အထိကိုမြေဆိုင်လေပြင်းများတိုက်ခတ်နိုင်တယ်လို့ကျွန်တော်တို့အထူးသတိပေးလိုပါတယ်အဲ့ဒီလိုတိုက်ခတ်မှုဟာနေ့စဉ်ရက်ဆက်9ရက်နဲ့10ရက်ကြာကြာရှိမှဖြစ်ပြီးတော့မနေ့ပိုင်းကနေပြီးတော့နေ့လယ်ပိုင်းအလုံးလုံးမဲ့လူတွေခရီးသွားမဲ့လူတွေအထူးသတိထားဖို့လိုပါတယ်အဲ့ဒီတော့အဲ့ဒီကနေပြီးတော့ပို့လိုက်တဲ့လေတုံးအားနဲ့ဂျေငွေပါလာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့မိုးရွာသွန်းမှုတွေလည်းအနည်းငယ်ဖြစ်နိုင်ပါဒီကနေ့15ရက်နိုဝင်ဘာလမှာဆိုလို့ရှိရင်တောင်တရုတ်ပင်လယ်ကတွန်းတင်လိုက်တဲ့ရေငွေ့တွေကြောင့်3နာရီတိုင်းအောက်ပိုင်းမွန်ပြည်နယ်ဧရာဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းကယားပြည်နယ်နေပြည်တော်ရဲ့အရှိတ်ဘက်နဲ့ရှမ်းပြည်အောက်ဘက်မှာမိုးအနှဲငယ်ရွာတာကိုကျွန်တော်တို့တိုက်တာရရှိပါတယ်လာမယ့်16ရက်နေ့မှာဆိုလို့ရှိရင်မွန်ပြည်နယ်နဲ့ကရင်ပြည်နယ်တနင်္လာရီတိုင်းအစမှာမိုးရေကြိမ်ကလမဝန်းကျင်ရရှိနိုင်တဲ့အနေအထားဆိုလို့ရှိရင်လုံငန်းများပျက်စီးနိုင်တဲ့အနေအထားရှိတာကိုသတိထားဖို့လိုပါ19ရက်နေ့နိုဝင်ဘာလမှာဆိုရင်ဆက်လက်ပြီးတော့ပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်တနင်္လာရီတိုင်းမှာလည်းမိုးအနှဲငယ်ရွာသွန်းမှာဖြစ်သလိုတနင်္လာနေ့18ရက်နေ့နိုဝင်ဘာလမှာတော့ရန်ကုန်တိုင်းဧရာဝတီတိုင်းပဲခူးတိုင်းအရှိတ်ကျနဲ့နေပြည်တော်အရှိတ်ဘက်နဲ့ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်တို့မှာဆက်လက်မိုးရွာမှာဖြစ်ပါတယ်။လာမယ့်19ရက်နေ့မှာတော့ချမ်းပြည်နယ်တောင်ကြီးမှာမိုးစတင်ရွာသွန်းနိုင်လို့ဒါဆိုလို့ရှိရင်19ရက်နေ့နိုဝင်ဘာလမှာမြန်မာပြည်အရှိတ်ဘက်ကတခုလို့မိုးရွာနိုင်တဲ့အနေအထားကိုကျွန်တော်တို့ခန့်မှန်းရပါမယ်။ထို့အတူပဲလာမယ့်20ရက်နေ့မှာဆိုလို့ရှိရင်လည်းမန္တလေးတိုင်းရှိတ်ဘက်နေပြည်တော်အရှိတ်ဘက်ပဲခူးတိုင်းချမ်းပြည်အရှိတ်ဘက်တန်းတစ်ခုလုံးမှာမိုးနှင်းငယ်ကျနိုင်တဲ့နေသားတွေ့ရပါ။လာမယ့်21ရက်နေ့မှာဆိုရင်ချမ်းပြည်နယ်တစ်ခုလုံးမန္တလေးတိုင်းနဲ့နေပြည်တော်မှာနေရာကွက်ကြားတို့တူပဲရခိုင်ပြည်နယ်ရိုးမမှာလည်းနေရာအနှဲငယ်ကွက်ကြားမိုးကျနိုင်တဲ့နေသားတွေ့ရပါ
ဘလောက်ထိကျွန်တော်တို့မိုးရွာနိုင်လဲလို့ကျွန်တော်တို့ခန့်မှန်းကြည့်တဲ့အခါမှာဆိုလို့ရှိရင်ငါးရက်အတွင်းမှာကရင်ပြည်နယ်မွန်ပြည်နယ်သတင်းနိုင်တိုင်းမှာမိုးရိပ်ရင်6လောက်မှနေပါရရှိမယ်လို့ခန့်မှန်းပါတယ်ဒါဟာဆိုလို့ရှိရင်ကျွန်တော်တို့သာမန်နှစ်တည်းဆက်ထူးခြားမှုဖြစ်စဉ်မှာဒီမိုးရွာသွန်းမှုဖြစ်စဉ်ကြောင့်မလို့မိမိတို့ဒိတ်သိမ်းနေတဲ့ကောက်ပဲသိနှံနေနဲ့ဒိတ်သိမ်းစကောက်ပဲသိနှံများကိုကျွန်တော်တို့အထူးသတိထားသိသိဖို့လိုသလိုပဲချမ်းပြည်တစ်ခုလုံးမှာလည်းမိုးဆက်လက်ရွာတဲ့အတွက်ကြောင့်မလို့ဒုသရီထားပါအထူးသဖြင့်တဘာစိုက်ပျိုးထွက်လို့တဲ့ပဲခူးတိုင်းအေရီတိုင်းဟာဆိုလို့ရှိရင်ဒီနှစ်ရိတ်သိမ်းပြီးကောက်ပဲသိနံများတွေအနေရရှိနေသေးလို့ပြောစိုက်ပါဒါရီယာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကနေ့2024ရဲ့နောက်ဆုံးကာလအယ်နီညိုပြောင်းမှုဖြစ်စလို့ကြောင်းနိုင်ပါတယ်ကျွန်တော်တို့ဆက်လက်ပြီးတော့ထူကြတဲ့သတင်းများရှိရင်လည်းကိုယ်သက်တွင်းနိုင်ခြင်းရနေပြီးတော့ဆက်လက်တင်ပြမှာဖြစ်ပါတယ်အားလုံးကြိုတင်ရည်စင်နိုင်ကြပါ